ခဏလာနှလုံးရောကလူတိုင်းကြောက်ကြပါတယ်ဒါပေမဲ့မကြောက်ပါနဲ့ဟိုလူတိုင်းတနေ့မဟုတ်တနေ့တော့တည်မှာပဲကိုလည်းတည်မှာပဲတရုတ်ဆောင်ဒရိုက်တာအကယ်ဒမီတီဟာတင်ဆိုအသက်55နှစ်ဟာ2023ခုနှစ်ဖေဖော်ဝါရီလ21ရက်နေ့လယ်12နာရီခန့်ကရန်ကုန်တင်ငန်းကျွန်းမြို့နယ်စံပြစည်ရုံမှာနှလုံးရောဂါဖြစ်ကွယ်လွန်သွားခဲ့ပါတယ်တီဟာတင်ဆိုဟာနေချက်တော်လန်ရေးစကားများဖြင့်ပြည်သက်အားပေးမှုရရှိခဲ့သူလည်းဖြစ်ပါတယ်ဟိုအခုချိန်ဒီလည်းပြောတော့မယ်ဘယ်နေရာသွားသွားလွတ်လိုက်ရပြီလားကိုတီဟာတင်ဆိုအဲ့ဒါအရင်ဆုံးမေးခံရတယ်ဒရိုက်တာအကယ်ဒမီတီဟာတင်ဆိုအသက်55နှစ်ဟာ2023ခုနှစ်ဖေဖော်ဝါရီလ21ရက်နေ့လယ်12နာရီခန့်ကရန်ကုန်တင်ငန်းကျွန်းမြို့နယ်စံပြစည်ရုံမှာနှလုံးရောဂါဖြစ်ကွယ်လွန်သွားခဲ့ပါတယ်တီဟာတင်ဆိုကွယ်လွန်သွားခဲ့ခြင်းနဲ့ပတ်သက်လို့သမီးဖြစ်သူမှ MC တို့အတီးပြုခဲ့ပြီးတရုတ်ဆောင်ဝေလူကျော်ကလည်း Facebook လူမှုကွန်ရက်ကနေဝန်ထမ်းစကားရှင်းသားထားပါတယ်နှလုံးရောဂါဝေဒနာကိုနှစ်ရှည်လများခံစားခဲ့ရတဲ့တီဟာတင်ဆိုဟာဟတ်အတက်ကြောင့်နှလုံးခွဲစိတ်ကုသမှုကိုခံယူထားသူလည်းဖြစ်ပါတယ်ပုံမှန်နဲ့ပုံမှန်နဲ့မှဒီမနက်မှဆက်ထားတယ်ဗျဟုတ်ပါအခင်ရှိတယ်မှာနှလုံးထဲမှာဆက်ပါထည့်ရတယ်ဗျဘန်ကောက်ရောက်ပြီးတော့တစ်နှစ်တော့နှစ်နှစ်သုံးနှစ်လောက်ရှိပြီမှာအော်ကျွန်တော်ဘာမှမပြီးဘူးဗျဆေးရုံရောက်နေဆိုဆေးရုံလိုက်ရတယ်ဟိုရောက်တော့မှဂျုံကြီးအဖေဆုံးလာတော့မှနောက်ဆုံးပြင်ရမှာကျွန်တော်ဆုံးပြီဆိုတော့ပြောတယ်ဗျညီကိုရောမှာကားရိုင်းလာတော့မှကျွန်တော်ဟိုရောက်တဲ့အိတ်နေမှဖြစ်နေတာဗျတော်ပြီးမဟုတ်ဘူးကြသူ့လုံးမိသားစုနဲ့သူ့ငွေချင်းနဲ့သွားရကြ။အော်သွားရင်လည်းငွေချင်းနဲ့လမ်းမှာဖြစ်လို့ငွေချင်းနဲ့လိုက်ပို့ပေးလို့ကျွန်တော်တို့လက်ပြရတာကြ။ပြီးသွားပြီ။ကျွန်တော်ကဒီလူမျိုးမအောင်လဲကျွန်တော်ဒါဖာသွားရင်လူပဲနှုတ်ဆက်မဟုတ်ဘူးပြီးခေါ်ရတာ။ဟုတ်ကဲ့မင်းကမဟုတ်ဘူးငါးဆောင်ပြီးခဲ့ကြ။ဟုတ်ဒီဟာ။အဖေကတော့တောင်းကြည့်ရတယ်ဘယ်လိုလဲကျွန်တော်တို့တော့။ဒီဘက်ကလာမှဒုက္ခချမယ်မှာဒီချိန်လေးတော့ကျွန်တော်လည်းတိကျမသိသေးဘူး။အခုတော့စီစဉ်နေကြတယ်ကြ။ဟုတ်ဒီပြီးနောက်ဘက်လည်းအမြင်နဲ့လူမျိုးချင်းဒီမှာတရားဖြစ်ပါသေး။လူပဲစက်မီသားချင်းဆိုရင်နေနိုင်ပါသေးလို့ထူတာပါလေ။ဟုတ်ဟုတ်အဲ့နှလုံးခွဲရပါဘာနှလုံးခွဲစိတ်လဲရတယ်နောက်ပြီးတော့ကြက်ကွင်းမှာနှစ်ခါပေါ့တတိလက်တလူပြပြလဲပြပြလဲတဲ့အတွက်ဒါ second attack ပြီးပြီလို့ဆရာမတွေ့တဲ့အတွက် third attack ဆိုရင်ကိုပြ game ကြီးอ่ะအဲ့ဆိုတော့ဆရာဘယ်လိုလုပ်ရမလဲတော့ခွဲစိတ်ပါဆိုတော့ခွဲစိတ်လဲရတယ်အဲ့တော့2013ကနေစပြောအခုချိန်ကြီးပေါ့ကားကြီးကြီးပေါ့နော်ခုနလွတ်လပ်ရေးလဲတိုက်ပွဲမဝင်နိုင်စိတ်နဲ့ပဲတိုက်ပွဲဝင်နိုင်တယ်လူကိုယ်တိုင်းတိုက်ပွဲမဝင်နိုင်ဘူး။ဒါမဲ့ဝင်ဦးမှာပါ။အသက်15နှစ်အရွယ်ကစတင်ပြီးအနုပညာအလုပ်တွေလုပ်ကင်ခဲ့လို့ MC နဲ့အင်တာဗျူးမှာဖွင့်ရခဲ့ဘူးတဲ့တီဟာတင်ဆူဟာနေချက်တော်လန်ရေးစကားများဖြင့်ပြည်သက်အားပေးမှုရရှိခဲ့သူလည်းဖြစ်ပါတယ်။အခုချိန်ဒီလည်းပြောတော့မယ်။ဘယ်နေရာသွားသွားလွတ်လိုက်ရပြီလား။ကိုတီဟာတင်ဆူအဲ့ဒါအရင်ဆုံးမေးခံရတယ်။အဲ့သူတို့မမေးခင်ကျွန်တော်အမြဲတမ်းပြန်ပြန်မေးတယ်စင်မော်တက်တာနဲ့လွတ်လိုက်ရပြီလားကိုကစမေးလိုက်တော့ဟေးဆိုအပြီးတော့အဲ့ဒါတော့ကိုမှတ်တိုင်တစ်ခုလို့ဖြစ်သွားတာပေါ့နော်ဟိုပေးဆိုင်ရင်ပေးဆိုင်ရင်လည်းမှတ်တိုင်တစ်ခုဖြစ်သွားတာပါပရိသတ်တွေကလွတ်လပ်ရေးမင်းသားကြီးလို့ချစ်စနိုးခေါ်ဝေါ်ခြင်းခံရတဲ့တီဟာတင်ဆူဟာသူ့အနေနဲ့နေချက်တော်လန်ရေးစကားတွေဘာကြောင့်ရိုက်ကူးဖြစ်ခဲ့လဲဆိုတာကို MC နဲ့အင်တာဗျူးမှာအခုလို့ဖွင့်ရခဲ့ပူပါတယ်ကျောင်းသူကြောကျွန်တော်ပြောတယ်ပေါ့နော်လေးလေးလို့ခေါ်တာပေါ့ကျွန်တော်သူကပြောတယ်ပမာဒီမှာလူကြီး45တန်းရှိတယ်9တန်းမျိုးတွေပုံမှန်နေတယ်တန်း40တော့မှာရေကြီးပုံမှန်กว่าလဲခွင်းနေမှာกว่าနော်တင်းကုတ်တယ်မှာกว่าမင်းတန်း40ယူမှာ9တန်းယူမှာယူဆိုတော့ကျွန်တော်စဉ်းစားတယ်ဟာလေးလေးကျွန်တော်ကတန်း40ယူမှာပေါ့9တန်းအောင်ယူယူချင်တာပေါ့နော်ဒါပေမဲ့နှစ်ဖက်လုံးမရအောင်ဆိုတော့ကျွန်တော်တန်း40ကိုယူမယ်ဆိုတော့အဲ့ဒီတန်း40ကိုလုံချင်တဲ့အားနဲ့ကျွန်တော်ဒီလွတ်လပ်ရေးပေါ့နော်တိုက်ပွဲအဲ့ဒါဆိုရင်မင်းသူတို့ကိုစားတိုက်ပွဲဝင်ရလိမ့်မယ်ကျွန်တော်ဆရာပြောဟာဘာလို့ကျွန်တော်ဘာလို့တိုက်ပွဲဝင်ရမှာလဲကျွန်တော်ငေသေးတာဆိုတော့ဒီလိုဆိုအဲ့မှာဝင်ပြေးဘိုးသိန်းတို့ဘာလို့တွေထွက်လာတာပေါ့ဗျာသ
တီဟာတင်ဆူဟာငရေသားအနိုင်မခံအရှုံးမပေးတိုက်ပွဲခေါ်တန်းစားတဲ့ရုပ်ရှင်ဇာတ်ကားများဖြင့်လူသိများကြောကြခဲ့တာဖြစ်ပြီး2000ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲမှာငရေသားရုပ်ရှင်ဇာတ်ကားဖြင့်ဒါရိုက်တာဆူနဲ့အကောင်းဆုံးအမျိုးသားဆက်ဆောင်ဆုတွေကိုရရှိခဲ့ပါတယ်မင်းသားလို့မှကျွန်တော်နှုတ်ပြန်လို့မှမဟုတ်ဘူးကျွန်တော်ဖြစ်ချင်တာမင်းသားမဟုတ်ဘူးတေးဥစ္စာအဲ့ဒါကဥကြော်လည်းပြောတာကြားခဲ့ဘူးလေကျွန်တော်ပြောတိုင်းပြောတိုင်းအမှုပြန်လည်းပတ်သက်လို့ပြောတိုင်းပြောတိုင်းအဲ့ဒီဟာတွေကပြန်ပါလိမ့်မယ်ဥကြော်ကြောင့်ဘာလို့လဲဆိုဆက်ဆံနေလို့ဘုရားမင်းသားဆိုတာရှင်သေးွေမင်းသားလားအဲ့ဒါရှင်သေးွေတွေမှမရှိတာတယုတ်ဆောင်ဖြစ်မှာဖြစ်မှာအရင်ကောင်းပါတကယ်ကောင်းတဲ့စကားလေတရားတင်ဆိုဟာတရုတ်ဆောင်အကယ်ဒမီစင်မာဦးနဲ့အိမ်နောက်တက်တန်း230ကျော်အတူဖြတ်တန်းခဲ့ပြီးတားဆက်နိုင်တရားဦးနဲ့တမီးစပေဖုန်ငုံဦးတို့ကိုထွန်ကားခဲ့ပါတယ်စင်မာဦးဟာ1993ခုနှစ်မြမရုပ်ရှင်ထူးချွန်စုပေးပွဲမှာတီရာ9တန်းရုပ်ရှင်ဇာတ်ကားဖြင့်အကောင်းဆုံးအမျိုးသမီးဇာတ်ဆောင်ဆုကိုရရှိခဲ့တာဖြစ်ပြီးတရားတင်ဆိုနဲ့စင်မာဦးတို့ဇနီးမောင်နဲ့ဟာမြမရုပ်ရှင်ထူးချွန်စုအကယ်ဒမီဆုကိုစီရရှိထားတဲ့အနည်းပညာမောင်နဲ့အဖြစ်ရပ်တည်နိုင်ခဲ့တာဖြစ်ပါတယ်ပေးတာကိုတော့ကြုံလုံးကြုံတစ်ခါပြောခဲ့ပါမယ်ကျွန်တော်အထင်လွဲပါနဲ့ကျွန်တော်ကပေးမရိုက်လို့အမေသူမိမသူများဖက်လာမကြိုက်လို့သူကသူများနဲ့ပေးမရိုက်တာမရိုက်ချင်လို့ပေးမရိုက်တာဆိုတဲ့ပုံစံမျိုးမထင်ကြပါနဲ့ကျွန်တော်အမှုပြန်သမားပါကျွန်တော်မိမကိုလည်းကျွန်တော်ဘက်ကပိတ်ပင်တားဆီးမှုဆိုတာဘာမှမရှိပါဘူးအမှုပြန်နဲ့ပတ်သက်လို့ဒီနေ့သူရိုက်ချင်တယ်ဆိုဒီနေ့ထွက်ရိုက်ပါကျွန်တော်ခွင့်ပြုပါတယ်နော်ဒါပေမဲ့တချို့ကပြောကြတာပေါ့ကိုသေးကခမရလူလေပဲဗျာဟာခမရဟာကြတော့ခမရသိမ့်တာသူများကကြတော့ခမရပါဆိုဟာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးကျွန်တော်လည်းအဲ့လိုမျိုးမဟုတ်ဘူးကျွန်တော်ရှင်းပြရပါတယ်ဒါလည်းခုကြုံလို့တခါလေးရှင်းပြရပါတရားတင်ဆိုရဲ့ဇနီးတရုတ်ဆောင်အကယ်ဒမီစင်မာဦးဟာ2021ခုနှစ်မတ်လ17ရက်နေ့ကအဆုတ်ကင်ဆာယောဂဖြင့်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်ဆွေမျိုးဆိုရလဲငါ့ချင်မှာမရှိတော့သူချင်မှာလည်းမရှိဘူးအဲ့တော့တေးမှတော့ပြာမနေပါနဲ့တော့ကွာတေးပြီးမှတော့ဟဲ့မလားအေးဆေးဆေးပါပဲဒီတဲ့လူတွေတေးသွားပြီဗျာဘာမှပြာမနေဘူးကွာညီကြပါငါတောင်ချေပါအုံနေလေးဂျုံမယ်နေလေးဂျုံပြီးရင်ငါတောင်ချေပြီးငါတက်နိုင်တဲ့ကောင်းမှုသူလုပ်မယ်ငါသတိရနေတယ်ငါသမီးရှိတယ်ငါသမီးตาရှိတယ်ตาမှာလောင်းသွားပြင်နေလို့ခုမရှိဘူးပေါ့ตาနဲ့သမီးနဲ့ငါလည်းမရှိတယ်ငါရှေ့ဆဲရမယ်သူတို့ဘဝလေးတွေ့မှာလုံးလုံးဆက်ရှိရလုံးအောင်ဒါပါဦးအခုသူရှိရတဲ့ဘဝနဲ့ตาနဲ့သမီးနဲ့ကျွန်တော်ဘဝတစ်ခုကိုအကောင်းဆုံးပြောင်းရည်တည်သွားပါမယ်ကျွန်တော်လည်းအရင်လိုပဲလူပညာလုံးလုတ်တဲ့ခါပဲဒီဖြစ်ဘာလုံးမျိုးပဲလုတ်တဲ့ခါမျိုးပဲဒီဖြစ်ကျွန်တော်လည်းဝင်ရမှာအားပေးပါကျွန်တော်သားရဲ့တမီးကြီးကိုလည်းပြေးပြေးတံပြောအားလုံးအပ်ပါလေတမီးလေးကခုမှ10မိနစ်ကျော်17မိနစ်ထင်ပါမလား17မိနစ်မပြည့်သေးဘူးအော်ပြည့်ပြီပြည့်ပြီပြည့်ပြီတမီးက17မိနစ်ပြည့်သွားပြီကျွန်တော်မိသားစုအတွက်လည်းကျွန်တော်ကြိုးစားအောင်ကောင်းဆုံးပြောင်းကြိုးစားပါ